အေးမြချီနေတဲ့ခံစားမှုအသက်ကြိုက်တယ်မြောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတိုခု We got a problem. It's major crime. Get to know your enemy, boys. Every big time crew has been busted. These are the guys who took them down. Get yourself, I take you on the trip down memory lane. This is gangbangers, these are not. Whoever it is, they're addicted to heists. You're on your ass, yeah.Only bank that's never been robbed. That's why we're gonna rob it. Every time I'm in the street, I hear yah, yah, yah. Hey.တန်းသောတိပ်ဆိုတဲ့ရုပ်ရှင်ဇာတ်ကားတင်မှာတော့ Garden 50 Cent Jason, Pablo Schreiber, Jose Jason Hatro ဟာအသေးစိတ်အစီအစဉ်တွေရေးဆွဲပြီး Los Angeles က Federal Reserve Bank ဘွဲကိုဓမြတိုက်ခဲ့တဲ့ဖောက်ထွင်းအမှုကျန်းစည်းသူအဖွဲ့ဝင်တွေအဖြစ်ပါဝင်တရုတ်ဆောင်ထားပြီးကျန်းန်းနဲ့ရဲသားအဖြစ်တရုတ်ဆောင်ထားတဲ့ Jared Butler ကစုံစမ်းဖော်ထုတ်တဲ့ဇာတ်လမ်းပဲဖြစ်ပါတယ်ဒီဆုံးမကိုရောက်ရောက်ချင်းမဲ့သူတို့နဲ့တိုက်ခိုက်မှုတွေဖြစ်ဖြစ်ကြပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဖွဲ့ကစစ်တပ်အတွေ့အကြုံရှိသူတွေမျိုးပါလက်နက်စွမ်းရည်တွေလည်းပါတာပေါ့လေဒီမှာဖြစ်ခဲ့တာတွေကနည်းနည်းပြင်းထန်သွားခဲ့ပါတယ်ဘာကြောင့်လဲဆိုတော့အချိန်တွေကတကယ်စစ်ပွဲတစ်ခုလိုဖြစ်သွားခဲ့တာပါ Big Nick original gangster cop in the flesh What's your tally 4 dead 6 on the way to the hospital I think he's a bad guy အရှင်ဇဝင်ကန်းတွေအတွက်တရုတ်ဆောင်တွေအားလုံးလေ့ကျင့်သင်ကြားမှုတွေပြုလုပ်ခဲ့ရပြီဂျက်ဆင်ကတော့သူ့အနေနဲ့ရုပ်ရှင်ထဲမှာသူပါဝင်ရမှာကရင်မောင်းတသက်ပဲဖြစ်တာမို့ဒီလိုလေ့ကျင့်စရာမလိုဘူးလို့ဟာသလုပ်ခဲ့ပါဗျာ You love his character because he's so stoic, you know? You know there's a world of thoughts and feelings and emotions going on.ခင်ဗျားတို့ဒီစကောင်ကိုသဘောကျသွားမှာပါဘာလို့လဲဆိုတော့သူကတကယ်ကိုသူပေးတဲ့မိခင်ပါလေတိတဲ့အတိုင်းပါပဲအတွေ့တွေစစ်သားချက်တွေစိတ်ကံစားမှုတွေကဒီဘုံကိုကြည့်လို့လူရဲ့ကိုယ်တွေမှာတင်းအောင်နေပါလေဒါကြောင့်လေဒီစကောင်ကိုဒီလိုလူနဲ့ပုံဝါဒတာဖြစ်ပြီးကျွန်တော်ကျန်းစုံစဝင်ခံကသူ့ရဲ့တမိနဲ့စဝင်ခံပါရုပ်ရှင်လူမှာအမြဲတမ်းပျော်ကြအခန်းတစ်ခုကိုထည့်သွင်းရေးလေ့ရှိပေမယ်ဒီဟာကတော့ပျော်ရှင်စေဖို့လုံးဝမရည်ရွယ်ခဲ့ပါဘူးဘာလို့လဲဆိုတော့ခင်ဗျားတို့ခံစားမိမှာပါသူကအရင်တတိကြီးလို့ပါ brutal scariest gang whoever walkedon this planet to go on a prom date you know 50 cent ha ဒီရုပ်ရှင်ထဲမှာအရှင်ဇဝင်ကန်းတချို့ကိုပါဝင်တရုပ်ဆောင်ထားပြီးတကယ်တော့သူဟာသူ့ငွေချင်းတွေနဲ့အတူပြစ်မှုကျူးလွန်သူတူဖြစ်ပေမဲ့သမီးဖြစ်သူကသူ့ရဲ့ចောင်းကပွဲအတွက်အဖေကိုမိတ်ဆက်ပေးတဲ့အခါမှာတော့သူဟာအလွန်အကျွံစိတ်ပူပင်ကာကွယ်တတ်တဲ့ဖအေးတူအဖြစ်တရုပ်ဆောင်ခဲ့ပါတယ်အဲ့ဒီဇဝင်ကန်းကိုဘတ်လာကဒီရုပ်ရှင်ရဲ့အကောင်းဆုံးဇဝင်ကန်းလို့ဖော်ပြခဲ့ပါတယ်ဒမ်ဆော့တိစကားကိုဇန်နဝါရီ19ရက်နေ့ကအမေရိကန်မှာစတင်ပြသခဲ့ပါတယ်